So now I'm thrilled that the time has come for you and the world to see the B-21 Raider. Leene Kawai PC Toloi Company Northrop Grumman Corp. American leader to a disau tare. Khi she pian tan nai bi le chang yan ka gwe ne radar sa ne myaw ko shang kwe nai de naw song paw ko pyaw nuclear bong che le yin ko di sa ma ne ye ni ka thauk paw pya ta lai par de american leader ma a thong pyu mae b21 radar nuclear bong che le yin tit ko california pi ne phan de myo shi northrop ye plant 40 do twen pya sat san san khan na de ye phyin a mya phi tu ko prathama song a chain thauk paw pya ta kae chin phit par de yakin b2 bong che le yin kae do pin pong san tu taung mae mya shi de b21 le yin tit ka ကဘာတဝန်ခီးရှေပြန်တန်းနိုင်ပြီလေရင်ထဲမှာလောင်စာစီဖြစ်တင်းနိုင်ကတမယူးချနဲ့နျူကလ িয়ার လက်နက်နှစ်မျိုးလုံးကိုအသုံးပြုနိုင်ကြောင်းသိရပါဗျ။ B21 နည်းပညာမြေဘုံချဲလေရင်တစ်စီးရဲ့တန်ပေါ်မှာအမေရိကန်ဒေါ်လာတန်း950လို့2010ခုနှစ်ကခံမှန်းခဲ့တော့လေ။ယနေ့ခေတ်ရဲ့ငွေကြေးဖောင်းပွားမှုအရဒေါ်လာတန်း950တန်ပိုးရှိတယ်လို့ဆိုပါဗျ။အမေရိကန်လေတပ်က B1 နဲ့ B2 ဘုံချဲလေရင်များနေရာမှာစတင်အစားထိုးအသုံးပြုဖို့အတွက် B21 လေရင်အစီးတရာဝယ်ယူဖို့စီစဉ်ထားပါဗျ။Northrop ကုမ္ပဏီက2015ခုနှစ်တွင်ဘုံချဲလေယာဉ်တည်ဆောက်ဖို့လုပ်ငန်းအနှံ့မှုရရှိခဲ့ခြင်းဖြစ်ပြီး B21 လေယာဉ်တက်ဟာဆဌမမမျိုးဆက်လေယာဉ်ဖြစ်ပြီးအခြားလေယာဉ်များနဲ့ချိတ်ဆက်နိုင်ကအနာဂတ်လက်နက်များကို၎င်းရဲ့စနစ်မှာလွယ်တကူပေါင်းစပ်အသုံးပြုနိုင်ကြောင်း Northrop ကပြောပါတယ်။2023ခုနှစ်မှာပထမဆုံးစတင်ပြန်တက်မဲ့ဤပညာမြင့် B21 ဘုံချဲလေယာဉ်တက်6စီးကိုယခုအခါမတူညီတဲ့အဆင့်များမှာတက်ဆင့်ထုတ်လုပ်လျက်ရှိပါတယ်။ B21 ဘုံချဲလေယာဉ်တက်စီမံကိန်းမှာ Northrop ကုမ္ပဏီစမုဆိုင်ရာမိဖက်လုပ်ငန်းများနဲ့အမေရိကန်လေတပ်တို့မှလူ8000ကျော်ကပါဝင်လောက်ကင်နေကြောင်းသိရပါဗျ။